ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ယခုတင်ဆက်သွားမယ့်သတင်းအကြောင်းအရာကတော့တက်ထဲတွင်အသက်မပြေသေးသည့်ကလေးများစစ်တင်တန်းတက်ရန်ဖိအားပေးခံနေရတဲ့ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်အာနာသိန်းစစ်ကောင်စီက၎င်းတို့တက်ရင်တပ်ဖွဲ့များရှိတပ်ဖွဲ့ဝင်များ၏အသက်မပြေသေးသည့်သားသမီးများကိုပါစစ်တင်တန်းတက်ခိုင်းပြီးအရန်အင်အားအဖြစ်ဖြစ်တင်ရန်စီစဉ်နေကြောင်းတပ်အတိုင်းဝိုင်းကနေသိရပါတယ်စစ်ကောင်စီတပ်ရင်တပ်ဖွဲ့အသီးသီးမှတပ်ဖွဲ့ဝင်များ၏အသက်15နှစ်နှင့်အထက်တနက်ကင်နိုင်သည့်အရွယ်ရှိသည့်လူငယ်များကိုဧပြီလကလေးကစစ်တင်တန်းများစတင်တက်ခိုင်းနေခြင်းဖြစ်ကြောင်းတင်တန်းတက်နေရသူများ၏မိဘများထံမှသိရတာဖြစ်ပါတယ်။တိုင်းစစ်ဌာနချုပ်တစ်ခုကအာဏာဖီဆိုင်လှုပ်ရှားမှုတွင်ပါဝင်ထားသည့် CDN တက်ကြက်ကြီးတဦးကအသက်မပြည့်တဲ့သူတွေပါတယ်။အရွယ်အားဖြင့်တိုက်ပွဲဝင်လို့ရပြီဆိုရင်စစ်တင်တန်းမတက်မနေရဆိုပြီးတင်တန်းဖွင့်လှစ်ခဲ့တာရှိတယ်။အဲ့ဒီထဲမှာအကုတ်ကလေးပါတက်ခဲ့ရသေးတယ်ဟုပြောပါတယ်။မြို့ကြီးများတွင်ဆန္ဒပြပွဲများငြိမ်သက်သွားပြီးလူငယ်အများအပြားလက်နက်ကင်တော်လိုင်းလမ်းစဉ်ကိုရွေးချယ်သွားကြချိန်တွင်စစ်သားများ၏သားသမီးများကိုပါစစ်တင်တန်းပေးပြီးစစ်ရေးပြလက်နက်ငယ်ဖြုတ်တပ်စာသည်များကိုတင် जा ပေးနေခြင်းဖြစ်ကြောင်းစုံစမ်းသိရှိရပါတယ်။စစ်တင်တန်းတရားသည့်ကလေးတဦး၏မိခင်ဖြစ်သူကလည်းရှိသမျှကလေးတွေအကုန်လုံး၈တန်းလောက်ကနေစပြီးစစ်တင်တန်းတက်ရတာသူတို့ကကုံကုံပြောလိုက်တဲ့လက်ညှိုးကွေးပြီးလူသက်တက်ရင်ကိုရပြီလို့ပြောပြီးရွေချက်ရှိရှိနဲ့ကိုတင်တန်းတက်ခိုင်းတာဟုပြောပါတယ်။ရခင်ကထိုကဲ့သို့စစ်တပ်မှဇနီးသည်များနှင့်သားသမီးများကိုစစ်တင်တန်းတက်ခိုင်းခြင်းမျိုးရှိတော့လဲယခုကဲ့သို့ရည်ရွယ်ချက်ရှိရှိတက်ရခြင်းမျိုးမဟုတ်ကြောင်းစစ်မှုထမ်းဟောင်းဤသားသမီးတဦးကပြောပါတယ်။၎င်းကကျမတို့အထက်တန်းကျောင်းသားဘဝကလည်းຫນွေကျောင်းပရိယတ်တုံးကတစ်ခါတက်ခဲ့ရဖူးပါတယ်။ဒီအတိုင်းတက်တွင်လှုပ်ရှားမှုတစ်ခုအနေနဲ့အဖြစ်လောက်ပဲတက်ရတာပါ။အရန်အတင်းအကျပ်ဖိအားပေးတာမျိုးတော့မရှိဘူးပေါ့ပေါ့ပါပဲတက်ရတာပါ။အခုနောက်ပိုင်းတော့ဖိအားပေးတာရှိလာတယ်လို့တော့ကြားရတယ်ဟုပြောပါတယ်။တပ်ဖွဲ့ဝင်များဤသားသမီးများကိုသာမကဇနီးများကိုပါစစ်တင်တန်းတက်ခိုင်းပြီးအရန်အင်အားအဖြစ်ဖြစ်တင်ရန်ကြိုးပမ်းခြင်းစစ်မှုထမ်းဟောင်းများကိုနှိပ်စာဖြစ်ပြန်လဲခေါ်ယူခြင်းများလည်းရှိနေကြောင်းသိရပါတယ်။စစ်သားဇနီးများကိုတင်တန်းတရားချင်းသားမကတပ်စခန်းများကိုကာကွယ်ရန်အတွက်လက်နက်ကင်လုံးချုံရေးယူခိုင်းခြင်းများလည်းရှိနေပါတယ်။စစ်ကောင်စီတပ်နှင့်တိုက်ပွဲများဖြစ်ပွားရာရှမ်းပြည်နယ်ကချင်ပြည်နယ်စကိုင်းတိုင်းနှင့်မကွေးတိုင်းစသည့်နေရာများရှိတပ်ရင်တပ်မများတွင်နောက်တန်းမှစစ်သားဇနီးများကလက်နက်ကင်ကင်းဆောင်နေကြရခြင်းဖြစ်ကြောင်းသိရပါသည်။ထို့သောတင်နန်းများခေါ်ယူရာတွင်လည်းတပ်ဖွဲ့ဝင်များ၏ကာယကံရှင်များ၏ဆန္ဒမပါဝင်ပဲငင်းဆန်ခွင့်မရှိဘဲအတင်းအကျပ်ဖိအားပေးခြင်းချိန်ချောက်ခြင်းစသည့်နည်းလမ်းများကိုအသုံးပြုခြင်းဖြစ်ကြောင်းလည်းသိရပါသည်။တက်ကြက်ကြီးစရေးတူကသူတို့ရဲ့ရည်ရွယ်ချက်ကစစ်သည်တွေရဲ့ဇနီးမယားတွေရဲ့ကလေးတွေရဲ့လိုအပ်လို့ရှိရင်တက်မတော်ရဲ့အရန်အင်အားအဖြစ်အသုံးချဖို့အတွက်ဒီလိုမျိုးတွေအထီးလှုပ်လာတာတွေရှိတယ်ဟုပြောပါတယ်။ရင်တို့တက်တွင်းလူအင်အားလိုအပ်ချက်များကိုစစ်မှုထမ်းဟောင်းများအားလည်းလိစာကပေးကတာဝန်ထမ်းဆောင်ခိုင်းမှုများလည်းရှိကြောင်းသိရပါတယ်။အငိမ့်စားယူထားသည့်စစ်မှုထမ်းဟောင်းတအူကပြန်ခေါ်ပြီးတော့နေစာ8000ပေးတယ်။မြို့တွေမှာစောင့်ရမယ့်နေရာတွေရဲစခန်းတွေဘာတွေမှာပေါ်ဆောင်ခိုင်းတယ်။ရှိတန်းတော့မဟုတ်ဘူးဟုပြောပါတယ်။ဖေဖော်ဝါရီလ1ရက်နေ့အာဏာသိမ်းမှုအပြီးတွင်အာဏာသိမ်းစစ်ကောင်စီကိုပြည်သူလူထုကပြင်းပြင်းထန်ထန်ဆန္ဒပြတော်လှန်မှုများရှိလာခဲ့ပြီးဆန္ဒပြပွဲများကိုစစ်ကောင်စီကလည်းအကြမ်းဖက်ဖြိုခွဲမှုများပြုလုပ်ခဲ့ပါတယ်။ရင်းနောက်တွင်လူထုတရက်လုံးအောင်ကြွကြွဆန္ဒပြပွဲများမရှိတော့ဘဲလူငယ်လူရဲ့အများအပြားဆရာနာရှင်ကိုလက်နက်ကင်တော်လှန်သည့်လမ်းစဉ်ကိုရွေးချယ်လာကြပြီးနိုင်ငံအနှံတိုက်ပွဲများဖြစ်ပွားလာရာစစ်ကောင်စီအနေဖြင့်၎င်းတို့တပ်ရင်တပ်ဖွဲ့များကိုအရေးပေါ်အင်အားဖြည့်တင်းရန်လိုအပ်လာသည့်အခြေအနေရှိကြောင်းစစ်တပ်အတိုင်းဝိုင်းကနေသိရပါဗျ။ရင်းတို့ကလေးငယ်များကိုတိုက်ပွဲများတွင်အသုံးပြုရန်ဆိုသည့်ရွေချက်ဖြင့်စစ်တင်တန်းများပေးခြင်းသည်ကလေးငယ်အခွင့်အရေးများဆိုင်ရာဥပဒေအရတော်၎င်းနိုင်ငံတကာကလေးငယ်သဘောတူစာချုပ်အရတော်၎င်းတားမြစ်ထားသည့်တားမြစ်ချက်တရက်ဖြစ်ကြောင်းကလေးငယ်အခွင့်အရေးလှုပ်ရှားသူတဦးကသုံးသပ်ပြောပါရယ်၎င်းကတိုက်ပွဲကိုရည်ရွယ်ပြီးတော့ကျင့်သုံးပြီးတော့ပြင်ဆင်လာပြီးတော့နောက်ပိုင်းမှာသုံးလာဖို့အစီအစဉ်ရှိတယ်ဆိုရင်မလုပ်သင့်တာဖြစ်တယ်။ဥပဒေတွေကိုချိုးဖောက်တာတွေနိုင်ငံတကာသဘောတူစာချုပ်တွေကိုချိုးဖောက်တာတွေဖြစ်လာမည်ဟုဆိုပါတယ်။ကလေးငယ်များကိုတိုက်ပွဲများတွင်အသုံးချမှုကိုပပျောက်ရေးအတွက်အရွယ်မရောက်သေးသည့်ကလေးစစ်သားများပပျောက်ရေးကို2012ခုနှစ်ကတည်းကတပ်မတော်နှင့်မြန်မာနိုင်ငံစောင့်ကြည့်လေ့လာရေးအစည်းအဝေးခန်းစာတင်ပြရေးလုပ်ငန်းအဖွဲ့ UNCTFMR အဖွဲ့တို့လက်မှတ်ရေးထိုးထားကြတာဖြစ်ပါတယ်ရှင်။ဆလပီတင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့မုံရွာရာကြီးကလေးဝါလန်းကျော်တွင်ဖြစ်သည့်ပြင်းထန်တိုက်ပွဲစစ်ကောင်စီဘက်ကအများပြားကြဆုံးနေဆိုတဲ့အကြောင်းအရာဖြစ်ပါတယ်။မင်းကင်းနယ်မှာကနီနယ်ဆေးရွာချောင်းဘက်သို့ကုန်းချောင်းဖြင့်စစ်ကြောင်းထိုးချီတက်လာသောစစ်ကောင်စီတပ်ကိုဒေသခံပြည်သူ့ကာကွယ်ပူးပေါင်းအဖွဲ့များကဒီဇင်ဘာလ12ရက်နေ့နေ့လယ်တွင်တိုက်ခိုက်ရာစစ်ကောင်စီဘက်ကအယောက်80ဝန်းကျင်ကြာဆုံးကြောင်းပြည်သူတော်လှန်ရေးတပ်ဖွဲ့ထံမှသိရပါဗျ။မုံရွာရာကြီးကလေးဝါလမ်းမကြီးအတိုင်းချီတက်လာသည့်အင်အား100ခန့်ရှိစစ်ကောင်စီတပ်ကိုလန်ခီနေရာ၄ခုနာယမန်နေ့နေ့လယ်12နာရီတွင်မိုင်းဆယ်လုံးခွဲတိုက်ခိုက်ကအပြန်အလှန်ပစ်ခတ်ခဲ့ခြင်းဖြစ်ပါတယ်
တိုက်ပွဲကတော့ဇက်တိုက်ဆိုသလိုဖြစ်နေတာပါလွန်ခဲ့တဲ့2ရက်လောက်ကတည်းကရေချောင်းရောကုန်းချောင်းရောကဏီဘက်ကိုအင်အားတိုးချဲနေတာကျွန်တော်တို့ကလည်းလမ်းကဖြတ်ပြီးရရင်ရသလိုမိုင်းခွဲတိုက်ခိုက်တာဒီနေ့တော့အပြင်းထန်ဆုံးလို့ပြောလို့ရတယ်စစ်ကောင်စီစစ်ကြောင်းမှပြူအဖွဲ့ကပုံများတဲ့ဟုယမန်နီတိုက်ခိုက်ခဲ့တော့ဒေသခံပူပေါင်းအဖွဲ့များထဲမှာ KNG PDF ကဏီပြန်ကြားရေးတာဝန်ခံကဆိုပါတယ်တိုက်ပွဲကြားချိန်2 နာရီနီးပါးရှိခဲ့ပြီးကဏီစာလင်ကြီးမင်းကင်းမုံရွာနှင့်ရင်မာပင်စာသည်ဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့များကတပ်သားအင်အားများပြားဖြင့်ဝိုင်းဝန်းတိုက်ခိုက်ကြခြင်းဖြစ်ပါတယ်အခုတိုက်ပွဲကစစ်ကောင်စီတပ်တွေတက်လာတဲ့လမ်းမှာထောင်ထားတဲ့မိုင်းနေရာတွေကိုသူတို့ရောက်တဲ့အချိန်မိုင်းလဲခွဲဝိုင်းပြီးတော့လဲပစ်တဲ့သဘောမျိုးပါစစ်ကြောင်းမှာကစစ်ကောင်စီတပ်သားတွေထပ်ပြူစော်ဒီအင်အားကပုံများတယ်ပြူအချို့ကိုလည်းသူတို့ကမောင်းပြန်နေပေးထားတာဒါပေမဲ့မိုင်း TV ဖီယိုဖီယဖြစ်နေတဲ့အချိန်ဒီဘက်ကအပိုင်ပြရတာမို့သူတို့အကြဆုံးတော်တော်များတယ်ဟုဒေသခံပြည်သူ့ကာကွယ်တပ်ဖွဲ့ဝင်ကပြောပါတယ်တိုက်ပွဲအပြီးတွင်ထိုစစ်ကြောင်းသည်လက်မကြီးအနီးရှိလာဖို့ကြေးရတွင်တက်ဆွဲနေသည်ဟုလည်းဆိုပါတယ်ဒီဇင်ဘာလ17ရက်နေ့နေ့လယ်12နာရီခွဲအချိန်ခန့်ကလည်းကြောက်စိမ်းများရေရင်ဖြည့်သိမ်းဆောင်လာသည်စစ်ကောင်စီအုပ်စုသည်ချမ်းသာစုရွာနှင့်တအုံရွာကြားရေရင်ဆိုင်ကပ်ပြီးနောက်တပ်သား40ခန်းသည်ဒီအနီးရှိရွာများသို့ချီတက်လာကြောင်းသိရပါတယ်ထိုစစ်ကြောင်းကို KNG PDF ကမိုင်း3လုံးခွဲတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား10ဦးခန့်ကြာဆုံးသည်ဟု KNG PDF ကဒီဇင်ဘာလ17ရက်နေ့ရက်စွဲဖြစ်ထုတ်ပြန်ပါတယ်ဒီဇင်ဘာလ10ရက်နေ့နနက်9နာရီဝန်းကျင်တွင်ချင်းတွင်မြစ်ကြောင်းတက်လျှောက်ဆင်းလာသည့်စစ်ကောင်စီရေရင်စစ်တပ်စီအုပ်စုကိုကင်းရွာနှင့်ပေကင်းရွာကြားတွင် KNG PDF နှင့်ဒေသတွင်မဟာမိတ်ပြည်သူ့ကာကွယ်တပ်ဖွဲ့များပူးပေါင်းတိုက်ခိုက်ခဲ့ကြပါသည်ထိုတိုက်ခိုက်မှုတွင်စစ်ကောင်စီရေရင်တစီမိဆွဲလောင်သွားပြီးပေကင်းရွာအနီးသို့စိုက်ကဲရနာသွားပါတယ်ကျွန်တော်တို့မှလူအင်အားကတော့တနေ့လုံးမြစ်ကြောင်းတစ်လျှောက်လုံးကတော်လိုင်းသမားတွေကျဲဆိုတော့ပြောစရာကိုမလိုဘူးမောင်းပြန်သားအရောက်စေကိုင်းနိုင်မယ်ဆိုရင်တက်လာသမျှစစ်ကောင်စီတပ်သားအလုံးကိုငါးစာကျွေးပြလို့ရတယ်။ကုနိုင်တဲ့သူတွေကိုတော့လက်နက်များများကူညီပေးစေချင်တဲ့ဟု၎င်းကသတင်းစကားပါပါတယ်။ထို့သောချင်းတွင်းမြို့တလျှောက်ဒီဇင်ဘာလ10ရက်နေ့မှစတင်ကဖြစ်ပွားနေသည့်ပြင်ထန်တိုက်ပွဲများတွင်စစ်ကောင်စီနှင့်ပြူစောတိစုစုပေါင်း100ကျော်အထိကြာဆုံးနိုင်သည်ဟု KNG PDF ပြန်ကြားရေးတာဝန်ခံကသုံးသပ်ထားပါတယ်ရှင်။ဆလဘီတင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့အမေရိကန်ပြည်ထောင်စုဝါရှင်တန် DC ရှိစစ်တမ်းမှုဗိုလ်မှူးကြီးအောင်သူရိန်နေရှေ့တွင်စစ်ခွေးတွေကိုမောင်းထုတ်ကြဆိုကြွေးကြော်တမ်းဖြင့်ဆန္ဒပြရဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုဝါရှင်တန် DC ရှိအကြမ်းဖက်အာဏာသိမ်းစစ်ကောင်စီစစ်တမ်းမှုဗိုလ်မှူးကြီးအောင်သူရိန်၏နေအိမ်ရှိတွင်အမေရိကန်ရောက်မြန်မာများကစစ်ခွေးတွေကိုမောင်းထုတ်ကြဆိုဟုဆိုကာတွားရောက်ဆန္ဒပြကြပါတယ်။ထို့အပြင်စစ်တမ်းမှုအောင်သူရိန်နှင့်ပတ်ဝန်းကျင်ကိုလည်း၎င်းတို့သည်အကြမ်းဖက်စစ်မိတ်ဆာမိသားစုတို့နှင့်တတိမမှုအတူရှင်တွဲနေထိုင်ရသည့်ခြေနေကိုသိရှိစေရန်အသိပေးတွားရောက်ဆန္ဒထုတ်ဖော်ပြသခြင်းဖြစ်ကြောင်းဆန္ဒပြသူများကဆိုကြပါသည်စစ်ကောင်စီတမ်းမှုအောင်သူရိန်၏အမေရိကန်ပြည်ထောင်စုဝါရှင်တန် DC နံပါတ်5808အိမ်ရှိသို့တွားရောက်ဆန္ဒပြကြခြင်းဖြစ်ကြောင်းသိရှိရပါတယ်ရှင်